Mingla nya jama shin. Ne bi do muli wada ne zala bi da nyu cha mu uzi thana ma. 2022 khu ne march la 16 ya ni. Nya 9 na ai chei thau pyan ne muli wada tadin mya go de mya ba me shin. Di ka ni nyan ni 6 na ai kwe chei dai kro ya shi ga de a myin song bu chei mya ga lo. Ne bi do ne yan gon myo lo ma 38 degree celsius, 100 degree fahrenheit si ne. Mandalay myo ma 40 degree celsius, 100 degree fahrenheit do phit cha ba le. ဒီကနေ့ညနေ6:00ခွဲအချိန်မိုးလေဝသကြိုးတို့မှာဖမ်းရရှိတဲ့ပုံရမင်္ဂလာပင်လယ်အောင်မြောက်ပိုင်းမှာတိမ်ကြီးစင်တလောင်ရှိနေပြီမင်္ဂလာပင်လယ်အောင်အနောက်တောင်ပိုင်းမှာတိမ်ထူထပ်နေကကပလီပင်လယ်ပြင်နေကျန်မင်္ဂလာပင်လယ်တို့မှာတိမ်နေငယ်မှာတိမ်သေးသေးဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာတိမ်နေငယ်ဖြစ်ထွန်းနေကကျန်ဒေသတွေမှာတိမ်ကြီ
ဒီကနေ့ည9:00ချိန်ထုတ်ပြန်တဲ့မိုးလေဝသတရင်များပဲဖြစ်ပါတယ်။ကိုယ်စိတ်နှပြကျန်းမာချမ်းသာကြပါစေရှင်။